ဒီနေ့ကတော့လွယ်ကူမြန်ဆန်တဲ့နီလန်းလေးနဲ့ကြက်မကြော်လေးလှုပ်စားဖြစ်ပါတယ်ကြက်မကြော်လေးကိုဘယ်လိုလုပ်မလဲဆိုတာအတူတူလိုက်ကြည့်လိုက်ရအောင်ဒါလေးတွေကတော့ကြက်မကြော်ဖို့အတွက်အစင်းသင့်ပြင်ဆင်ထားတာလေးတွေဖြစ်ပါတယ်အရင်ဆုံးစီလေးထည့်လိုက်ပါမယ်စီစူးလာတာနဲ့အသင့်လှိထားတဲ့ကြက်သွန်လေးထည့်လိုက်ပါမယ်ကြက်သွန်လေးထည့်ပြီးတော့နွမ်းသွားတဲ့အထိကြော်ပေးပါမယ်ကြက်သွန်လေးရဲလာပြီဆိုရင်တော့ကြက်သားကြော်ဖို့အတွက်ကြက်သွန်လေးတွေကိုပကံလေးတစ်လုံးနဲ့ဖဲထားပါမယ်ပြီးတော့ကြက်သွန်ကြောထားတဲ့စီတွေကိုအသင့်မှားထားတဲ့ကြက်သားလေးတွေထည့်ပြီးကြော်လိုက်ပါမယ်ပြီးတာနဲ့စားချုံမုံအရသာလေးထည့်ပြီးမှွေလိုက်ပါမယ်ကြက်သားလေးရဲလာပြီဆိုရင်တော့ကြောထားတဲ့ကြက်သွန်လေးတွေရငရုတ်သီးလေးတွေကိုထည့်ပြီးတော့မှွေလိုက်ပါမယ်ခုချိန်မှာဆိုရင်တော့အရန်ကိုမှွေးကြိုင်ပြီးအရသာရှိတဲ့ကြက်မှကြော်အဆက်ကြော်လေးရပါပြီရှင်ဗီဒီယိုလေးကိုဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်